Hello, Alumiglawa, Puomachangani Juzubare, Sro, Nibia Pide, Mauricio Pochettino, Chelsea, Petabiro, Terroninelli Pioggia, Tutubino Pochettino, Naga Bobia, Serelo de Ma, Terrudi, Alungaro Pochettino, Gatia di Ma, Swanson Yompia da Matavia, Tutubino to a chain beer at the Majadu, Suvimele Lubano, the Queen Le Madan Yachi and Gazama in Satu Pitara, Niazoma Luri Cortara, Dice City, Apitara, Tamuri Nebono, Alonso. စားထိုးထားတဲ့နေရာမျိုးတရားဒီမှာဘာမှသိပြီးတော့ဆွမ်းဆောင်ကြီးကတက်မလာဘူးဆိုတဲ့ခါကျတော့ပြည်သက်ကြီးကလည်းနောက်ပိုင်းမှာကျွန်တော်တို့ဒီအတင်းရဲ့ တုံးပွဲလောက်ကဘောနော်ပူချက်တီနိုရဲ့အနာဂတ်ကိုအဆုံးဖြတ်ပြီးသွားမှာလားဗောဒါလေးကသိစိတ်ဝင်စားဖို့ကောင်းတယ်သူတပင်းဒီထပါတော့ကျွန်တော်ကြည့်ကြရရင်ချယ်စီကဒီနေ့ညမှာဘိုလိုနဲ့ကစားရမယ်ဗျာမီဒယ်ဘလော့နဲ့သူတို့ကစားရမယ်မီဒယ်ဘလော့ကိုအိမ်ဝင်းမှာလက်ခံကစားရမှာဆိုတော့သူတို့ကဘောနော်ဒီပွဲမှာဒီနိုင်ရဖို့လိုတယ်ဗောနော်ဒီပြီးခဲ့တဲ့မှာပွဲမှာတော့ပထမကြောက်မှာတော့ဘိုလို
ဒါပြီးရင်ပရီးမီးယားလိမှာ Chelsea နဲ့ကျွန်တော်ကစားမယ်အဲ့ဒါပြီးရင် Wolverhampton နဲ့ကစားမယ်ဆိုတော့ Wolverhampton နဲ့အထိသူတို့တွေကဒီဘိုရိုနဲ့ပွဲတင်ကဆက်လို့ Wolverhampton နဲ့အထိကလွယ်လွယ်ကူကူကစားလို့ရတဲ့ပွဲတွေမရှိဘူးဗျာဘိုရိုနဲ့ပွဲစဉ်ကအလွယ်ကူဆုံးပဲဒါပေမဲ့လို့အဲ့ဒီပွဲစဉ်ကနောက်တစ်ဆင့်တက်ဖို့အတွက်အခက်အခဲဆုံးပဲသူတို့အတွက်ပထမကြောက်ရှုံးထားတာဆိုတော့ဒီ၄ပွဲပြီးတဲ့အခါမှာပိုချက်တီနိုရဲ့အနာဂတ်ကျွန်တော်အဆုံးသက်သွားမလားပေါ့ဒီလားပိုချက်တီနိုနီးပြရာတို့ကနေအဆုံးဖြတ်ပေးနိုင်မယ့်ကာလတခုဖြစ်မလားပေါ့ဒါကတော်တော်လေးဝါဖြစ်ဖို့ကောင်းတယ်ချယ်ဆီတင်းရဲ့ပရိသတ်တွေရောဒါပါတော့ဘိုလိုနဲ့ကစားမယ်အက်စတိုမီလာနဲ့ကစားမယ်ချယ်ဆီနဲ့ကစားမယ်လေဘောင်းနဲ့ကစားမယ်ဒီ၃သင်းပြမင်းမင်းဝူပါန်နဲ့ကိုရှော့တွက်ထားလာအောင်ဒီ၃သင်းနဲ့ပွဲစဉ်မှာဘိုလိုနဲ့ပွဲစဉ်နိုင်ပြီးဘိုလိုဝဲတက်ပြီးတော့ကျန်တဲ့နှစ်ပွဲရှုံးနေခဲ့တယ်ဆိုရင်ပိုချက်တီနိုကိုထပ်ထားလို့ရတယ်လို့ယူဆကြလားကျွန်တော်အမြင်ကတော့ဒီကျွန်တော်ကတော့မထုတ်စေချင်ဘူးပြည်လားမထုတ်စေချင်ဘူးဆိုတာမျိုးကကျွန်တော်နီးပြတွေကိုဘယ်လိုပြောမလို့ဆိုတော့ဒီလုံးဝအသင်းမှာလုံလောက်တဲ့အချိန်တခုပေးတာတွေကိုဒီအားပေးတဲ့လူမျိုးဗျာဟိုတခုခုလောလောဆယ်မှာအဆင်မပြေဘူးထင်တယ်လို့ဖြစ်မလာဘူးဆိုတာမျိုးနဲ့ချက်ချင်းလက်ငင်းကြီးဟိုထုတ်လိုက်ရတဲ့အနေအထားမျိုးပေါ့နော်လက်လွှဲလိုက်ရတာမျိုးကိုကျွန်တော်ကသဘောမကျတဲ့တည်းမှာမပေါ့ကိုအသင်းပဲဖြစ်ဖြစ်သူများအသင်းပဲဖြစ်ဖြစ်ဗျာကျွန်တော်နီးပြတွေကိုအချိန်ပေးရမယ်ဆိုတာကိုကျွန်တော်တအားအားပေးတဲ့တည်းမှာပါတယ်ပြဿနာကဒီအားပေးတာနဲ့တန်အောင်ဒီမျော်လင့်တာနဲ့တန်အောင်နီးပြတွေရဲ့ဘက်ကလည်းတိုးတက်မှုတွေလုပ်ပြနိုင်မှုလိုတာတော့အပါဝင်ပဲပေါ့ဗျာထားပါတော့ Middle Brown နဲ့ပွဲစဉ်မှာသူတို့နိုင်ပြီးတော့နောက်တစ်ဆင့်တက်တယ်ဘူလူဝဲတက်တယ်ထားပါတော့ FA Plus မှာဆရိုရာစင်မှာ Chelsea ကရှုံးပြီးတော့ Liverpool နဲ့ပွဲစဉ်ကိုလည်း Anfield သွားကစားတဲ့အခါမှာရှုံးနေဆိုရင်နှစ်ပွဲဆက်တိုက်ရှုံးရင်ကျွန်တော်တို့လက်လွတ်သွားရနိုင်လား Pochettino ကို Chelsea ရဲ့ဘက်ကကျွန်တော်ကတော့မထင်ဘူးပေါ့နော်ယာတီကုံတီဆက်ပြီးတော့အပေးတင်တယ်လို့ကျွန်တော်မြင်တယ် Pochettino ကိုဒါပေမဲ့လို့ဟိုဘူရူကလည်းအာဖိုင်နယ်မှာတော့ဖိုင်နယ်တအောင်မဆွမ်းဆောင်နိုင်ဘူးရှုံးသွားတယ်ပဲထားပါတော့ဖိုင်နယ်မတက်ခဲ့ဘူးပဲထားပါတော့ဗျာအက်စတိုမီလာကိုလည်းကျွန်တော်ကအိမ်ဝင်းမှာလက်ခံကစားပြီးမယ်ပေါ့နော်ဒီစတုတ်တာဆင့်ဒီမှာရှုံးသွားပြီးတော့လီဗာပူးလ်အသင်းကိုလည်းအဝေးဘက်မှာမနိုင်မဲ့၃ပွဲဆက်တိုက်ရှုံးနေဆိုရင်တော့ဟိုချက်တီနိုထုတ်ခံရဖို့နီးစက်တယ်လို့ကျွန်တော်မြင်တယ်ပုံမှန်တိုင်းဆိုလို့ရှိရင်၃ပွဲဆက်တိုက်ရှုံးလဲပြဿနာရှိချင်မှရှိမှာယာဂျီကုံတီကြိတ်မိပြီးတော့ချိန်ပေးကောင်းပေးနိုင်တယ်ဒါပေမဲ့လို့မော်ရီဒီဂျိုဆေမော်ရီညိုကလက်ရှိမှာကလပ်လက်မဲ့ဖြစ်နေတာဗျာဒီလားသူဆော်ဒီအာရေဗျာကလပ်သင်းနေစီထံကိုလည်းသွားမှာမဟုတ်ဘူးဆိုတဲ့တဲ့င်းနေဒါကြောင့်ကျွန်တော်ကြားနေရတာအဲ့လိုမျိုးဆိုတော့မော်ရီညိုကိုလည်းပေါ့နော်မော်ရီညိုကိုလည်းလက်ရှိမှာခေါ်လို့ရတဲ့ခန့်လို့ရတဲ့အနေထားအဲ့ဒီ၃ပွဲဆက်တိုက်ရှုံးတဲ့အခါအကယ်လို့ရှုံးခဲ့ရင်ပေါ့နော်ဒီချဲစီတင်းရဲ့ပြိသက်တည်းရဲ့ဘက်ကလည်းတောင်းလျှောက်ဆိုလို့ဖိအားတွေနှီးပြကိုပိုင်ရှင်တွေကိုပေးလာရင်ပိုချက်တီနိုကိုအဲ့ဒီချိန်မှာပဲလက်ထွသွားရနိုင်ကောင်းရှိတယ်လို့ကျွန်တော်တို့ထင်တယ်ကျွန်တော်ထင်တယ်ပေါ့နော်ဒီအကယ်လို့အဲ့ဒီ၃ပွဲသုံးပွဲကျွန်တော်ရှုံးခဲ့ရင်ကျွန်တော်ထင်တာတခုရှိတယ်ဒီလားအဲ့ဒါဘာလဲဆိုတော့ကျွန်တော်ကတော့သူတို့ဘိုလူကိုလည်းနိုင်မယ်ထင်တယ်ဘာနိုင်ပြီးတော့ဘူလူဝဲတက်လိုက်မယ်ထင်တယ်အဲ့ဒါပြီးရင်အက်စတိုမီလာကိုလည်းနိုင်လိမ့်မယ်ထင်တယ်ကျွန်တော် FA Plus စရုပ်တာဆင်မှာလီဗာပူးလ်တင်းရဲ့ပွဲစဉ်ကိုတော့ကျွန်တော်မထင်ဘူးဝူဘဟန်နန်ရဲ့ပွဲစဉ်ကြိုင်လည်းကျွန်တော်မထင်မြန်ဘူးဆိုတော့လာမယ့်၄ပွဲမှာမင်တေဘရော့နဲ့အက်စတိုမီလာနှစ်ပွဲဆက်ကိုတော့သူနိုင်အောင်ဆွမ်းဆောင်နိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုအဲ့လိုမျိုးပေါ့နော်ဘူရိုနဲ့ဗီလာနဲ့နှစ်ပွဲကိုနိုင်ပြီးတော့လေဘောင်းနဲ့ဥပါနဲ့ပွဲကိုအခြေအနေမကောင်းဘူးဆိုရင်လည်းထုတ်ပေးခံရမှာလို့ကျွန်တော်မထင်ဘူးဆိုတော့ချယ်ဆီတင်းရဲ့ပြည်သက်တွေရောဘလူမင်ညလဲထားပါတော့ဗျာဘူရိုနဲ့ပွဲအက်စတိုမီလာနဲ့ပွဲလေဘောင်းနဲ့ပွဲဥပါနဲ့ပွဲဒီ၄ပွဲမှာ၄ပွဲစလုံးမှာဘယ်နှစ်ပွဲလောက်နိုင်ရင်စွမ်းဆောင်ရည်အရာဆက်ပြီးတော့ထားတင်တယ်လို့ထင်ကြတယ်
ဆွေးနွေးကြပါဦးကျွန်တော်ကတော့မော်ရီညိုကိုခံဖို့ကလက်ရှိမှာအရင်လောလုံးတယ်လို့ကျွန်တော်တို့ထင်တယ်အကယ်လို့အဲ့ဒီ၄ဘွဲအချင်းတွေကိုကြည့်ပြီးတော့ထုတ်မယ်ဆိုရင်လည်းပေါ့နော်ຢາດີກົ່ງຈັກມາເບໂຕດີອໍາມັນກັນຈູ້ບັ້ນຕິນແລ້ວລູຈົນເຖິນແລ້ວເຈົ້າລະຢາດີກົ່ງທີ່ນີ້ປ່າດີກໍເສັດປີ້ລະອ່ໄຊປີ້ດາກະເບກ້າວເບລູຈົນຢູ່ສາແດ່ສໍເຈຊີກະປ່າດີກະແນ່ປ່າລູຈິນກະຊາຫັນກະຕູ້ອານິດູຫົ່ນນີ້ດາເບອາຍັນຍີຈິນແນ່ເສຍກ້າວຫນີຈິນອາຍັນຍີປີ້ດົງຍີຊິມີໄດ້ຫູສໍລູຈົນມາໂຕກະຊາດາດີກໍຈົນລູຈິນອຂຸນຍີດີຢາແດ່ບ່າກູດີແລ້ວຈົນລູຕ້ວງຫນາຍແດ່ບ່າອົງກູກໍບໍ່ຕ້ວງຫນາຍນາອຂຸນຍີຢາຍແດ່ນະກູບໍ່ຕ້ວງຫນາຍນາກະອັນອາປຽດຕະນາດີລະສໍກູຕ້ວງມີສໍລູຈິນຍີອຂຸນຍີຢາຍຢາແດ່ຂຸນຍີດີກໍກູຕ້ວງຫນາຍຍີเชจีก็ลงว่า9บ้วยดิอ่ะย่าเลยละเตจาเลยตรุมาอดิกะปยัตนะก็กูทวินน่ะเว้ยคลินิคอลဖြစ်တယ်ဘောเนาะဒီ finisher မျိုးကိုသူတို့ကယူထားมาဗျာမဟုတ်ရင်တိုင်ပတ်มาဒါကြောင့်ဘောเนาะတော့ဒီမှာဆိုလို့ချင်းကျွန်တော်တော့เชซีအနေနဲ့မော်ရီစီယိုပူချက်တီနိုရဲ့အနာဂတ်ကိုအဆုံးဖြတ်ပြီးမဲ့၄ဘ้วยဇက်တိုက်ကိုကျွန်တော်တို့တွေးရလိမ့်မယ်လို့ကျွန်တော်တို့ယူဆတယ်เชซีပြင်ပြည်သက်တွေရောဘယ်လိုမြင်ကြလဲကွန်မန်ဒီနံပါတ်ဆွေးနွေးကြပါအောင်ချီချူပါပြင်ဒီကိုများလုံးကိုချီတီများကြပါလဲဆိုတော့ channel လေးကို subscribe နဲ့ရသေးဘူးဆိုလို့ချင်းနေပြီးတော့တောင်းဆိုပါတယ်ကျွန်တော်တို့နောက်ပြည်တွေမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ